အရှင်မင်းကြီးသမီးကငငယ်ကလေးကအယမ်းမလိမ္မာဘူးတော်ဝင်မိသားစုနဲ့လုံးဝမထိုက်တန်ပါဘူးငါအဲ့ဒီသဘောနဲ့မေးတာမဟုတ်ဘူးမင်းသမီးကိုတော်ဝင်အချက်ပြုတ်အရာရှိအဖြစ်နန်းတော်မှာယာရုတစ်ခုခံမယ်ဧကရစ်နဲ့ဝင်ကြီးအားလုံးအတွက်ဟင်းချက်ပေးရမယ်လစာကိုတော့တတိယအဆင့်အရာရှိတွေရတဲ့လစာအတိုင်းပေးမယ်ပြီးတော့တော်ဝင်မိဖို့ချောင်းတွေကပစ္စည်းအားလုံးကိုစိတ်ကြိုက်သုံးနိုင်တယ်ဘလို့သဘောရလဲငါ့ကိုနန်းတော်ထဲဝင်ပြီးစပိုမှုလုပ်ခိုင်းတာပေါ့သမီးမသွားဘူးနန်းတော်ထဲဝင်ရင်နေတိုင်းအယုံမတက်ခင်အိယာထားရမယ်ပြီးတော့အရန်စားရွေးတဲ့တော်ဝင်မိသားစုကိုနေတိုင်းဝန်ဆောင်မှုပေးရမယ်တယောက်ယောက်ကစိတ်မကျေနပ်တာနဲ့သမီးရဲ့ခေါင်းပြုတ်သွားနိုင်တယ်သမီးဒါကဧကရစ်ပေးတဲ့အခွင့်အရေးကြီးတစ်ခုပဲအဖေဧကရစ်ကိုသမီးနေမကောင်းဘူးလို့ပဲပြောလိုက်ဒါမှမဟုတ်အကြောင်းပြချက်တစ်ခုခုရှာပြောလိုက်ရုံပဲဒီကိစ္စဒီလိုနဲ့ပြီးသွားမယ်လို့ထင်ထားခဲ့တာဒါပေမဲ့နောက်တနေ့မနက်မှာတော်ဝင်မြေထားကငါတို့အိမ်ရှိမှာတန်းလာရက်လိုက်တယ်ဝင်ကြီးချုပ်လင်ဧကရစ်မိတ်တော်မူတာကလင်းသခင်မနေမကောင်းဘူးလို့ကြားရတဲ့အတွက်တော်ဝင်သမားတော်ကိုအထူးစေလွတ်ပြီးယောဂစစ်ဆေးပေးဖို့တဲ့ဒါအပြင်တော်ဝင်မီးဖို့ချောင်းကိုလည်းအကုန်ရှင်းလင်းပြီးသွားပြီလင်းသခင်မဝင်လာဖို့ပဲစောင့်နေပါတယ်အရင်ချိုးချိုးသားသားပြောပြီးအခုတော့အတင်းအကျပ်ခေါ်သွားတော့မယ့်သဘောပဲမိမဆိုးမင်းစိုးရင်ပေးတာကျေးဇူးတင်ပါတယ်အခုတော့ကျမနေကောင်းသွားပါပြီဧကရစ်ကတနိုင်ငံလုံးကိုအုပ်ချုပ်နေတဲ့သူတော်ဝင်မီးဖို့ချောင်းမှာလဲနိုင်ငံအနှံ့ကနာမည်ကြီးစဖို့မှုတွေအများကြီးရှိတယ်ဘာလို့ကျမတို့အပျော်တမ်းဟင်းချက်တဲ့သူကိုဒီလောက်အရေးပေးနေတာလဲမင်းမသိဘူးနန်းတော်ကဟင်းတွေကတေတက်လှပပေမဲ့စီးမင်းတွေကအရန်များလုံးနဲ့အားလုံးကိုရှေးရိုးစည်းကမ်းအတိုင်းပဲလုပ်ရတယ်ဧကရစ်လည်းစားရတာညှင်းငွေနေပြီပြီးတော့မိဖုရားကြီးကတက်တက်လွတ်စားပြီးတဲ့နောက်ပိုင်းနန်းတော်တစ်ခုလုံးရဲ့အစားအသောက်အရေးတွေကပြောမပြတတ်အောင်ကျသွားတယ်စီနဲ့စားကိုလည်းအနည်းဆုံးပဲသုံးရတယ်ဧကရစ်ကစဖို့မှုအစ်စ်ခေါ်တာမဟုတ်ဘူးသူ့အစားအသောက်ကိုတိုးတက်ကောင်းမွန်စေဖို့မင်းကိုအကြောင်းပြပြီးခေါ်တာပဲဟိုဒီဧကရစ်ကအကြံစီတွေများလိုက်တာမိမဆိုးမင်းနားလေပါပြီကျေးဇူးပြုပြီးဧကရစ်ကိုကျမရဲ့ဆုံးဖြတ်ချက်ကိုရှောက်တင်ပေးပါ